မင်္ဂလာပါဒီနေ့ကဈေးထဲကနေပြီးတော့ကထက်ရိုးဝယ်လာတဲ့ကထက်ရိုးနဲ့ဒီမှာကမွန်းကျင်လေးနဲ့ဝယ်လာပြီးတော့အဲ့ဒါလေးချက်စားမယ်ကမွန်းကျင်က900ကိုကထက်ရိုးကကြတော့2500ကိုပေါ့နော်အဲ့ဒါလေးကိုဒါမင်းတို့တောဘက်ကသူတွေအကြိုက်ပေါ့နော်ဒီလိုရာသီလေးမှာပဲစားရတာတချို့တွေတော့ဘလို့ချက်စားလဲမသိဘူးမင်းကတော့အိမ်မှာကိုစားခြင်းတို့လေးချက်စားလိုက်တယ်အဲ့ဒါကထက်ရိုးလေးတွေကိုနည်းနည်းလေးအရင်ပါတဲ့အတွက်ကြောင့်မလို့အရင်ရွှေပြီးမှဓားပြားလေးရိုက်တော့မယ်ပေါ့နော်အစီလိုက်ဒီဓားပြားရိုက်လို့ရှိရင်လေအရင်လေးပါမှာဆိုလို့အနှုတ်လေးတွေကိုပဲအရင်ရှိုးထည့်လိုက်မယ်နော်မတို့ဒီချာလေးအဲ့လိုအဖျားလေးတွေပေါ့နော်စားလို့ရလောက်အထိပေါ့နော်သူကအကုန်လုံးရွှေရတယ်တကယ်ဆိုရင်တော်တော်များတော့အစည်းလိုက်ကလေးဓားပြားလေးရိုက်တယ်ပေါ့နော်မင်းကတော့ရွှေပြီးကမှဓားပြားရိုက်တယ်ဆိုတော့အရင်လေးတွေမပါတော့ဘူးပေါ့နော်အဲ့ဒါလေးကိုဓားပြားလေးရိုက်ပြီးတော့အပိုင်းလေးတွေပိုင်းမယ်ပေါ့နော်ပြီးတော့သူကအဖန်တက်ရှိတယ်ပြီးတော့အပြာရည်တွေရှိတဲ့အတွက်ကြောင့်မို့အဲ့ဒါလေးကိုရေလေးနဲ့စိမ့်မယ်အခုတောင်မှတုံးနေမင်းအောင်လက်အိတ်ကလေးဆွတ်ထားတယ်သူကလေအပြာတက်တွေအစီးတက်ကလေးတွေရှိတဲ့အတွက်ကြောင့်မင်းအမကူဓားပြားလေးရိုက်ပြီးတော့စားလေးနဲ့စိမ့်ထားလိုက်ပြီးအဖန်ရည်အဲ့ဒီရေပြာလေးတွေထွက်အောင်ပေါ့နော်ဒါပထမတစ်တုပ်ရေစီးလိုက်တဲ့အခါမှာအပြာရည်တွေထွက်လာပြီပေါ့နော်ပြီးတော့အဲ့ဒါလေးကိုမင်းပထမတစ်တုပ်တန့်စင်လိုက်ပြီပေါ့နော်ပြီးရင်မတို့ဒါလေးအနည်းဆုံး2ထပ်3ထပ်လောက်စီးမှာနော်သူကဒီရေအပြာလေးတွေအကုန်လုံးထွက်တာဒါမင်းတို့တောမှာချက်စားတဲ့လိုမျိုးလေးတော့ချက်စားမှာပေါ့နော်တောမှာဆိုရင်တော့ကနန်းတို့ပစုံတို့နဲ့ချက်တယ်ဒီမှာကျတော့ကိုစားခြင်းတလို့လေးအလွယ်တကူလေးပဲချက်စားဖြစ်တာလေးပေါ့နော်အရှင်ကကြတော့ပုံမှန်ဆိုရင်မကြီးရည်နဲ့ချက်ကြတာများတယ်မင်းကဒီနေ့ကမွန်းချင်နဲ့ချက်စားခြင်းလို့ပေါ့နော်ဆိုတော့ပစုံကြောက်ကမင်းတို့လက်ပုတ်တာရွှေပစုံကြောက်မိချက်တင်စားကိုထောင်းပြီးတော့ထည့်လိုက်တယ်ပေါ့နော်ဟင်းတဲ့အဖြစ်ထည့်လိုက်တယ်ပြီးရင်ဇောနာကကတက်ယိုးလေးတွေကိုဆယ်ပြီးသွားတော့တန်အိုးလေးတွေထည့်မယ်ကြက်သွန်အနီလေးထည့်မယ်တယောက်နဲ့တယောက်ချက်စားတာချင်းတော့မတူဘူးနော်မတို့နော်ငရုတ်သီးခွဲချမ်းဘက်ကလေးထည့်မယ်ဇောနာကပစုံကြောက်ထောင်းထားတာလေးထည့်မယ်ငပိကတော့မင်းတို့ပတောက်ရီကရောင်းချပေးတဲ့ဗိတ်မြင့်နူးငပိအရန်ကောင်းတော့ပဲအဲ့ဒီငပိအဲ့ဒါလေးကိုငပိနဲ့ဒီကဟင်းလော်ပုံစံမျိုးလေးလှော်မှာပေါ့နော်ပြီးရင်အဲ့ဒါလေးအကုန်လုံးကိုနေလိုက်မယ်အရသာလေးတွေဝင်သွားအောင်ပေါ့နော်အချုံမုံနည်းနည်းထည့်မယ်ဟင်းလော်လှော်တဲ့အတွက်ကြောင့်မလို့စားလေးနည်းနည်းထည့်ပြီးတော့စီလေးနည်းနည်းပေါ့နော်စီကလည်းအများကြီးမပါဘူးနည်းနည်းလေးပါတဲ့တလောက်ကလေးကဲအခုဆိုလို့ရှိရင်တော်တော်လေးနွမ်းလာပြီးတော့အနံ့လေးကမှုေးလာပြီးဆိုတော့ဟင်းလေးတော်တော်လေးနွမ်းပြီးဆိုတော့မင်းကကမွန်းကျင်ကိုအခုချိန်မှထည့်တယ်နော်စောစောဆက်လို့ရှိရင်တော့မနူးပဲနဲ့တောက်ဆက်ဖြစ်သွားမှာဆိုလို့လေအခုချိန်နူးသွားကမှကမွန်းကျင်လေးထည့်လိုက်တယ်ဆိုတော့အခုကြတော့ရှင်းအရသာလေးနဲ့ငပိလေးနဲ့လှော်ထားတဲ့ဟင်းလော်လေးပေါ့နော်ကဲအခုဆိုလို့ရှိရင်ကတဲ့ယူဟင်းလော်လေးရပါပြီမှုရင်းနေတာပဲမတို့အဲ့ဒါလေးအရန်စားကောင်းတော့ပဲဒီဟင်းလော်လေးကိုကြိုက်တယ်ဆိုလို့ရှိရင် Dawi page လေးကို like and follow လေးလုပ်ပေးထားပါဦးနော်